ဘလို့ပဲဖြစ်ဖြစ်မြမာဆိုတဲ့အလံလေးရယ်ငါကောင်တော့နိုင်သွားတာလေးရယ်ပမာဏုကြတော့လေးဘာမှလည်းမသိဘာမှလည်းဝမ်းဖြစ်ဝင်နေပျော်တယ်ဒါမဲ့သူတနာတော့နှစ်ဖက်စလုံးတနာတာပါဟိုဘူးလေးဘူးလေးသူထွက်ပြောလေးပမာဏုတော့တနာတယ်လို့ပြောတယ်ဒီခေါက်ဆိုငါချိန်လုံးထွက်ရဆိုတော့ဟိုသူကိုယ်တိုင်လည်းကြည့်ရတာလို့မြမာအတွက်အရန်ကိုသူနက်နက်နေနေဟိုတော်တော်တောင်းခံထားတဲ့လူကိုမြင်တယ်ပေါ့နော်ဒါပေမဲ့မြမာဆိုတာစိတ်ထဲအရန်ကောင်းနေဆိုတာကိုနောက်ရက်ကျတော့ပြန်သိရတယ်။သူထိုးလိုက်မိရဲ့လူကိုသူပြန်ပြီးတော့အာသွားပေးတယ်ချစ်ချစ်ခင်ခင်မထားအားကစားစိတ်သက်ပဲဟုတ်လက်ဝတ်ထိုးတဲ့ပွဲတွေနဗန်းပွဲတွေပါဆိုမျိုးတို့အရန်မခံသားနိုင်တော့အဲ့လိုမျိုးတိတ်မကြည့်ဖြစ်ဘူးဟုတ်အဲ့တော့နိုင်သွားတာကိုပျော်တယ်ဒါပေမဲ့အဲ့လိုဒဏ်ရာအနာတရားဖြစ်သွားတာတော့မျိုးတို့စိတ်မကောင်းဘူးဟုတ်ဘာဘာကြောင့်အဲ့လိုဒါဒါသူသူပြောချင်တဲ့သဘောကခဏလေးနဲ့သူနိုင်အောင်လုပ်လို့ရတယ်ပေါ့နော်ဒါပရိသတ်အကြိုက်သူခလာကဟလာခလာကလို့ရှိအောင်ထိုးတယ်လို့သူပြောတာချင်တယ်လေအဲ့တော့မမတော့တေချာတော့နားမလဲပါဘူးဒါမဲ့ဘလို့ပဲဖြစ်ဖြစ်နည်းနည်းလေးထိုးတိုင်းလည်းပြီးသွားပဲလေနော်အနာတက်တာပေါ့အခုသူတို့မြောက်လုံးကြည့်ရပူးရောင်နေရလေမမကြောက်တယ်အားကြာကြည့်ရကြလေအဲ့ဒါလို့လဲဆိုတချို့တွေကကြတော့ချို့ပရိသတ်တွေကလည်းခတ်တယ်သိရမလားဟာဒီပွဲကကလာကလာကောင်းလို့လားဗောအဲအဲ့လိုမျိုးတွေအရှိရယ်ဗောနော်အဲ့ဒီပုံမှာ तू အပြစ်မမြင်မဲနဲ့အေးစစ်စစ်ဖြေရှင်းသွားတာလေးတော်တော်သဘောကျတယ်